တောင်ကိုရီးယားရဲ့မြန်မာပြည်သက်တွေရဲ့တောင်းဆိုမှုတွေကြောင့်ဒရိုက်တာကူပေါက်ရဲ့မတောင်းမီတော်မူခါရဲ့ရုပ်ရှင်ဇာတ်လမ်းတို့ကိုနောက်တစ်ချိန်ယူနေပြသခဲ့ရတယ်လို့သိရပါတယ်။အကြမ်းဖက်ဆန္ဒသိမ်းမှုဆက်ချင်ရေးကော်မတီကိုရီးယားဘူဆန်းကရဲဘော်ရဲ့ပန်ကြီးကိုရီးနဲ့ကင်မဲနွေဦးဒေါ်လာရဲ့အဖွဲ့တို့ပူးပေါင်းစီစဉ်ပြီးကင်မဲချီယန်ရင်ကျေးမှုဆန္ဒမှာအောက်တိုဘာလ30ရက်ကနှစ်ချိန်ခွဲပြသခဲ့တာဖြစ်ပါတယ်။ရုပ်ရှင်ပွဲကိုတောင်ကိုရီးယားဆိုင်ရာ NUG ကိုစလဲဦးရန်နိုင်ထွန်လာရောက်အားပေးကြည့်ရှုခဲ့တယ်လို့တောင်ကိုရီးယားနိုင်ငံနဲ့မြေသက်ဆိုင်ရာအာဏာပိုင်တချို့လည်းလာရောက်ကြည့်ရှုကြတယ်လို့မတောင့်မီတော်မူခရီးအဖွဲ့ကထုတ်ပြန်ထားပါတယ်။မတောင့်မီတော်မူခရီးကိုဒုတိယအကြိမ်ပြန်လည်ပြသရမှာလဲလာရောက်ကြည့်ရှုသူအလွန်များပြားပြီးခုံနေရာရရှိဖို့အတွက်တန်းစီဝယ်ယူခဲ့ကြရတယ်လို့လည်းဆိုပါတယ်။ဒုတိယအကြိမ်ပြန်လည်ပြသရမှာရုပ်ရှင်လက်မှတ်ဝယ်ယူအားပေးသူတွေအတွက်ကန်ဆာမဲ့လက်မှတ်တွေဖောက်ပြီးဂုဏ်ပြုချီးမြှင့်တာနဲ့အမတ်တရမူခရဲ့အင်ဂျီရောင်းချပေးတာတွေကိုလည်းပွဲမှာပါဝင်တဲ့တော်လန်လူငယ်တွေကကူညီဆောင်ရွက်ပေးခဲ့ကြတယ်လို့သိရပါတယ်။မတော်မီတော်မူခရဲ့ရုပ်ရှင်ပြသလို့ရရှိလာတဲ့ငွေတွေကိုလည်းမြမတော်လန်ရဲ့အတွက်လိုတန်းသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။